လုတ်ဆိုတာကတော့ဘာလုတ်ရှိရှိကုန်းရှိတယ်ခုဝင်းရဲရတော့မိဘမွေးပေးထားတဲ့ချီနဲ့လက်နဲ့ခန္ဓာကိုယ်နဲ့အုံနောက်နဲ့ရတော့ရုပ်ရှင်မှမဟုတ်ဘူးအမှုပညာကိုချစ်ပါဝါသနာပါပါဒါမဲ့အဲ့ဒါကြီးပဲလေဟိုအချို့လည်းမဖြစ်နိုင်တာတွေကိုမျောမှန်းပြီးတော့ပေါ့နော်ဘဝဆုံးပြီးတော့အချိန်ကုန်ခံရတာပေါ့လူဘဝအတူတူလေးပါအဲ့တော့အမှုပညာသမားမှဒုက္ခရောက်ပြီးအခက်အခဲရှိတာမဟုတ်ပါဘူးတတိုင်းတစ်ပြည်လုံးသူ့အလွန်ဟန်နဲ့အတူကိုယ်တဲ့ဒုက္ခရောက်တဲ့အမှုပညာသမားတွေတဲ့ပို့ပြီးဒုက္ခရောက်တဲ့လူကြီးကျမတို့အမေတို့မြန်မာပြည်မှာအများကြီးပါဘာလို့လဲအမေကဘဘလို့ပတ်စံအလို့ဆိုလို့ချင်းဟိုတုန်းကအကျွေးစီးပေါ့ဘာလို့လဲလူကံဘုံနဲ့လည်းအမေရောက်ခဲ့တယ်နော်တရောင်းစားခွက်ထဲလည်းရောက်ခဲ့တယ်အဲအဲ့ဒါမှပဲတထိပ်ပတ်စံအတန်းမှာဂျမ်းညပြီးရောက်တဲ့အမွှေးနဲ့တာနဲ့အဲကြမှာတခါထပ်ပြီးတော့အမျိုးမျိုးပေါ့နော်ဈေးဆန်ရောက်လဲဘာရောက်လဲရောက်ခဲ့တော့လူရဲ့ဘဝအလွာလူရဲ့အခက်ခဲကိုအားလုံးသိတယ်ဟာဒီနေ့အဓိကသရုပ်ဆောင်နေလေအဓိကသရုပ်ဆောင်နေလူတဲ့လူတွေရှိတယ်ပေါ့အဲဒါဒီအစည်းအဝေးနေပြီးတော့ခက်ခဲပြီးလောင်ဆိုပြီးတော့တတ်နိုင်သေးပေါ့နော်အဲလူတဲ့အတွက်လာပြီးတော့ယူတာပါတတိုင်းတပြေလုံးတစ်ကဘာလုံးမှာအခက်ခဲနဲ့ယောဂတွေနဲ့ရင်ဆိုင်နေရတယ်ပြဿနာအမျိုးမျိုးတွေရင်ဆိုင်နေရတဲ့အချိန်မှာအခက်ခဲဆိုတာဒီတင့်ထဲမှာခါတိုင်းနေတည်နေမတူတော်တော်ကိုအခက်ခဲရှိတဲ့နှစ်ဖြစ်ပါတယ်အားလုံးဟိုပြည်သူတွေရောဒီဗမာပြည်ကလူတွေရောနိုင်ငံခြားကလူတွေရောဒါပေမဲ့ဗမာပြည်ကတော့ဟိုနည်းနည်းအိုးဆိုးတာပေါ့နော်တော်တော်ကိုခက်ခဲတဲ့ကြုံနေရတာပေါ့အကြောင်းမျိုးမျိုးတွေပေါ့နော်အဲ့ကြားတဲ့အမှအခက်ခဲကြရမှာတလုတ်တဆုတ်တစ်ဖက်ကုလောကသားတွေရောအပြင်လောကသားတွေရောစေတနာထားပြီးလှူတဲ့အတွက်အမေရဝင်တာပါတယ်အဲ့ဒါလိုပဲလှူနိုင်ပါစေတစ်ဆင့်တစ်ဆင့်ပေါ့သူတို့ကလှူလိုက်ကိုကရလိုက်ကိုကယူသွားတော့လဲကိုထံမရှိတဲ့လူကိုကပြန်လှူလိုက်အဲ့လိုတွေမြေတားတွေထားသွားရင်တော့အေးချမ်းတာပေါ့အမေရအမေတို့ကဟိုရုပ်ရှင်ရိုင်းမှလဲစားရမယ်ဆိုရင်တော့လူပညာသမားတွေရတော့ဟိုအချိန်နေရတော့ဘယ်ကောင်းမလဲဘာဖြစ်လူဖြစ်လာရင်တော့ဒီတလုတ်သေးစောက်ချလို့မရဘူးလေလူပညာကိုချစ်တဲ့ဝါသနာပါတယ်အောင်မြင်ခြင်းမှလည်းအောင်မြင်တယ်မအောင်မြင်ခြင်းလည်းမအောင်မြင်ဘူးအဲ့တော့အောင်မြင်တဲ့လူတွေကဟာအမျိုးမျိုးပေါ့အစင်းစင်အောက်ကနေအထက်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 အစင်းစင်အောင်မြင်သွားကြတာမအောင်မြင်တဲ့လူကြတယ်ဘဝပြတ်သွားကြတာပေါ့အဲ့တော့ဘာဖြစ်ဖြစ်အလုတ်ဆိုတာကတော့ဘာအလုတ်ရှိရှိဂုံရှိတယ်ခုဝင်းရဲရတော့မိဘမွေးပေးထားတဲ့ချီနဲ့လက်နဲ့ခန္ဓာကိုယ်နဲ့အုံနောက်နဲ့ရတော့ရုပ်ရှင်မှမဟုတ်ဘူးအမှုပညာကိုချစ်ပါဝါသနာပါပါဒါမဲ့အဲ့ဒါကြီးပဲလေဟိုအချို့လည်းမဖြစ်နိုင်တာတွေကိုမျောမှန်းပြီးတော့ပေါ့နော်ဘဝဆုံးပြီးတော့အချိန်ကုန်ခံရတာပေါ့လူဘဝအတူတူလေးပါအဲ့တော့အမှုပညာသမားမှဒုက္ခရောက်ပြီးအခက်အခဲရှိတာမဟုတ်ပါဘူးတတိုင်းတစ်ပြည်လုံးသူ့အလွန်ဟန်နဲ့အတူကိုယ့်ရဲ့ဒုက္ခရောက်တဲ့အမှုပညာသမားတွေတဲ့ပို့ပြီးဒုက္ခရောက်တဲ့လူကြီးကျမတို့အမေတို့မြန်မာပြည်မှာအများကြီးပါဘာလို့လဲအမေကဘဘလို့ပတ်စံအလို့ဆိုလို့ချင်းဟိုတုန်းကအကျွေးစီးပေါ့ဘာလို့လဲလူကံဘုံနဲ့လည်းအမေရောက်ခဲ့တယ်နော်တရောင်းစားခွက်ထဲလည်းရောက်ခဲ့တယ်အဲအဲ့ဒါမှပဲတထိပ်ပဆိုင်တန်းမှာဂျမ်းညပြီးရောက်တယ်အမွှေးနဲ့တာနဲ့အဲကြမှာတခါထပ်ပြီးတော့အမျိုးမျိုးပေါ့နော်ဈေးဆန်ရောက်လဲဘာရောက်လဲရောက်ခဲ့တော့လူရဲ့ဘဝအလွာလူရဲ့အခက်ခဲကိုအားလုံးသိတယ်အဲ့တော့အခက်ခဲဆိုတာလူဖြစ်လာရင်ရှိမှာပဲကိုယ့်အခက်ခဲတွေပြင်ပြနေလို့ကဆုံးမှာမဟုတ်ဘူးပေါ့အမေတို့ငယ်ငယ်တုန်းကတော့အောင်မြင်တယ်လေလက်ညှိုးညွှန်ရစ်ဖြစ်တယ်လေသုံးတယ်ဖြုံးတယ်စားတယ်လှူတယ်ကိုဝါသနာပါတာဖဲရိုက်တယ်လူတိုင်းကတော့ဝါသနာရှိကြတာပဲဒါပေမဲ့ကိုယ့်ရဲ့အဖြစ်မှန်နဲ့ကိုယ့်ရဲ့စိတ်ဓာတ်နဲ့ကိုယ့်ရဲ့ခံစားချက်ကိုပါဇက်ကနေပြီးတော့ကိုယ်ရင်ကောင်းကနေပြီးတော့ခြေထောက်ထိအမေကပုံဝင်လင်းလင်းပြောရတာကိုယ်ရေသွေးပြီးတော့လည်းမပြောဘူးသူများကလည်းမထိခိုက်စေချင်ဘူးလူဆိုတာအားလုံးကဒုက္ခနဲ့ဒုက္ခနှစ်ဖြာပဲရှိတယ်ကိုယ့်ဒုက္ခတွေကြီးပဲတင်ပြနေတဲ့လူတွေအမေစိတ်ညစ်တယ်အမေလည်းဒုက္ခတဲ့ပဲကြံတဲ့လူတွေကိုယ့်ရဲ့ရောက်နေတဲ့ကိုယ့်ရဲ့ဒုက္ခရောက်နေတဲ့ဒုက္ခတွေကြီးအများကြီးအဲ့ဒီလူတွေကြည့်ပြီးတော့ဩဒုက္ခတွေတင်ပြပြီးဟိုကဖြစ်ပါတယ်ဒါဖြစ်ပါအဲ့ဒါတွေကြည့်ပြီးအမေကစိတ်ညစ်တယ်ပို့တရားကြတယ်အဲ့တော့အမေလည်းဟိုဘယ်လိုခေါ်မလဲအခုလိုဒီလိုလင်းနေတော့တာအမေအဆင်ပြေတယ်ပါညာဘာဖြစ်ကိုယ့်ဟာကိုယ်အဆင်ပြေအောင်နေပြေးတာပဲနော်ဟာသူများချက်သားစားနေဟာဝတ်သားစားနေပါဟိုငပြည့်နေတူးစီနေစားလဲအမေကဟောလမ်းဆန်းနေတာပဲအဲ့တော့အမေကငပြည့်နေတူးစီအောင်ပို့ကြိုက်တယ်အခုဒီကနေ့မှတော့ဟိုဒီမှားခဲ့တာတွေလည်းလောင်းပိုက်ပြီးတော့မဆွေးခဲ့တော့ဘူးလေဒါပေမဲ့ကိုလုတာတော့ကိုခံရမှာပဲအဲကိုမိုက်ပြစ်ကိုကိုမပြောဘဲနဲ့ဟာသူများအပြစ်တွေရှောက်ပြောပေါ့ဟာဥစ္စာဖြစ်တယ်ဘာဖြစ်တယ်အဲအဲ့ဒါတွေပြောနေတော့အလကားပဲပေါ့နော်အမေကတော့အမေလုတဲ့လုရဲရင်ခံရတယ်ဟိုအလောင်းပိုက်လည်းမဆွေးဘူးအမေအောင်မြင်ခဲ့တဲ့အချိန်တုန်းကဆိုဒီရုပ်ရှင်စီးရုံမှာဆိုခင်မောင်ချင်းဆန်းဆန်းဝင်းဆိုတာရွှေဟင်းသာရုပ်ရှင်900လူတဲ့ချစ်ခက်ရွှေတစ်ချက်သားကို280 300ခက်မှာ1000လူခဲ့တာအဲ့ချိန်မှာအမေကတော့အောက်ကနေလက်ခုပ်တီးပေါ့ခင်မောင်ချင်းရဲ့စင်မြင့်မော်ကနေတက်လှူတာအခုချိန်မှာတော့
အမေတော့သူများလူတာစားရတာပေါ့လေဒီအတွက်ကတော့ဒုက္ခဆိုတာကတော့မစင်စားဘူးမရှိလေတပြားမှမရှိတဲ့မင်းရဲ့နေတာတွေအများတန်းဒီတိုင်းပဲအဲပတ်စံရှိလေဒီတိုင်းပဲအဲ့တော့လူတိုင်းမှာအပြစ်ရှိတယ်လူတိုင်းမှာဒုက္ခရှိတယ်ကိုဒုက္ခလည်းမပြောချင်ဘူးသူများဒုက္ခလည်းမကြားချင်ဘူးအဲ့တော့လူတိုင်းလူတိုင်းကအမှုပညာသမားမှဒုက္ခရောက်တာငတ်တာမဟုတ်ပါဘူးအမေတို့အားပေးနေတဲ့ချစ်နေတဲ့ဒုက္ခတွေအများကြီးပါအဲ့ဒီလူတွေအတွက်ကတော့စိတ်မကောင်းဘူးပေါ့နော်အမြဲတမ်းမေတ္တာပို့ပါတယ်စိတ်ပြေးရှောင်နေတဲ့ဒုက္ခတွေလည်းအနည်းကင်းပါစေပြည်တွင်းစစ်ကြီးငြိမ်းချမ်းပါစေနော်အခုဖြစ်ပျက်နေတဲ့ဒုက္ခတွေကနေပြီးဝေကြွေးကန်ကြွေးကြမာကြွေးများပါရှိခဲ့တော့တတိုင်းတစ်ပြေလုံးလွတ်ကြပါသည်အမေကလူတွေရဲ့စိတ်တက်တွေနဲ့ဆိုင်တယ်လို့ထင်ပါတယ်အကြောင်းမို့စိတ်တက်ကလေးဒီကောင်းကောင်းထားပြီးတော့ဒီယောဂါတွေလည်းလွင့်စင်ပပျောက်သွားမေတ္တာပွားပါလို့အဲ့ဒါပြောချင်ပါတယ်အားလုံးလည်းဒီယောဂါတွေကလွတ်ပါစေလှူတဲ့လူတွေလည်းလှူနိုင်ပါစေအလှူစားတဲ့လူတွေလည်းပစ္စည်းလေးပါဒါရကချမ်းသာကိုစိတ်မြဲပါစေဆိုတဲ့စိတ်တက်နဲ့ဘာနာပွားများပြီးမေတ္တာထားနိုင်ပါစေအမေကရုပ်ရှင်ရဲ့မရရစင်မွားတက်ပြီးတော့သာသနာပွဲဖျားထီတင်ပွဲဘဲပွဲပဲအမေကတက်ရတဲ့ရအမှုပညာသမားပြီးပြီစင်မွားကနေပိရတ်တက်ကိုတွေ့နေရတယ်အမေကစိတ်ချမ်းသာပြီးကျမ်းပါပြီးအသက်ရှည်နေအခုအမေသက်84နှစ်ရှိပြီဒါပေမဲ့အမေစီကြိုရှိတယ်အဲဒါပေမဲ့အမေအစားတောင်းနေထိနေယောဂါကိုတွေးပြီးမနေဘူးအမေနေ့တိုင်းတိုက်မှာမတိုက်ဘူးငါသေးနေရှင်သေးလိုက်မယ်ဒါပေမဲ့ပုဂ္ဂိုလ်ကတော့ကာဘာယူထားရမယ်ဒါနဲ့မတည့်ဘူးမစားဟိုနဲ့မတည့်ဘူးမစားဘူးအစားမစားကျင်လဲစားတယ်ထမင်းကြီးပဲရင်းနဲ့တောက်ပြီးတော့ညှို့ချတယ်ဘာလို့လဲကိုယ်ခန္ဓာကိုဒါမှအားရှိမှာလေအဲ့ဒါလိုပဲလူတွေလည်းကျမ်းမာရေးကူးဆိုင်နိုင်ပါစေ။နောက်ပြီးတော့နိုင်ငံထဲကပြောတဲ့အတိုင်းလိုက်နာပြီးတော့အတင့်မြဲကြပါနဲ့။ Master ပါ Let's see ပါလူများများနေရာမသွားပါနဲ့။တတ်နိုင်သေးလေရှောင်းပါအမေကတော့လူမြင်ကြောက်တယ်။ဘာဖြစ်လို့လဲဆိုယောဂါဆိုအမမြင်ရဘူးလေ။အမေကလည်းကြောက်အမေထဲမှာလည်းဘာမှရှိမှမသိဘူး။ဒါပါပဲအားလုံးကျမ်းမာချမ်းသာပါစေ။ဒုက္ခကိုရင်ဆိုင်ရတဲ့အမေဘဝဆုံးတဲ့အမေ